လီဇော်ပါဒီကနေ့ဧပြီလ19ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေးမြတ်ခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ပီးရှောင်နေတဲ့အချိန်မှာဘူးတိရောင်တမျိုးလုံးနီးပါးကရခိုင်အင်တွေအလုံးမီရှို့ခံရတဲ့ဆိုတဲ့သတင်းကြာဆုံးလူနီးပါးဖြစ်နေတဲ့အန်နဲ့မောင်တော်ကစစ်ကောင်စီတပ်စခန်းတွေကိုစစ်ကောင်စီကလေကြောင်းအုံပြုပြီးအပြင်းထန်ခုခံကာကွယ်နေတဲ့သတင်းနဲ့ရန်ပြည်ကျွန်းပေါ်ကစနေမျိုးကိုတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့စစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်နေလို့ဒေသခံရာနဲ့ရှိပြီးထွက်ပြေးနေကြရတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဘူးတိရောင်မျိုးပေါ်မှာတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်တာကြောင့်စစ်ဘေးရှောင်နေကြတဲ့အချိန်မှာပဲတမျိုးလုံးနှိပါးကရခိုင်လူမျိုးတွေရဲ့နေအိမ်တွေကိုစစ်ကောင်စီတပ်နဲ့အာစာအကြမ်းဖက်အဖွဲ့ဝင်တွေတင်းနှံဆင်းပြီးခါစားလက်နက်ကိုင်မွတ်စလင်တွေကဖြိုဖျက်ပြီးတော့မိရှူတာတွေရှိနေကြလို့အထူးစိတ်မကောင်းဖြစ်ရတယ်လို့နေအိမ်ပိုင်ရှင်တွေကနရင်စရာသတင်းဌာနကိုပြောပါရယ်ဘူးတိရောင်မျိုးကိုဧပြီလ14ရက်နေ့ကစတင်ပြီးတော့စစ်ကောင်စီတပ်အာစာနဲ့စစ်တင်တဲ့ဆင်းပြီးခါစားမွတ်စလင်တွေအပါအဝင်စစ်ကောင်စီကိုလူလာတဲ့မွတ်စလင်တစုကလူနေအိမ်တွေကိုနေ့စဉ်ရက်ဆက်မိရှူတာတွေလှုပ်ဆောင်နေတာဖြစ်တယ်လို့ဘူးတိရောင်မျိုးခန့်စီးပွားရေးလုပ်ငန်းရှင်တဦးကနရင်စရာသတင်းဌာနကိုပြောပါရယ်နေအိမ်တွေမိရှုဖြက်စီခံရတယ်လို့အရင်ကလည်းဖောက်ထွင်းခံရပြီးတော့မွတ်စလင်တွေပိုင်ဆိုင်မှုများတဲ့ဈေးတွေမှာဆိုရင်ဘာမှမလုပ်ဘူးလို့သူကဆက်ပြောပါတယ်။ဒါအပြင်မိရှုပြီးတော့မွတ်စလင်တွေရဲ့နေအိမ်တွေကိုကူးဆက်မှဆိုလို့မွတ်စလင်တွေရဲ့နေအိမ်တွေအနီးအနားမှာမိသက်ကားတွေအဆင့်တင့်ပြင်ဆင်ထားတာမျိုးတွေရှိတယ်လို့လည်းသူကဆက်ပြောပါတယ်။ဧပြီလ14ရက်နေ့ကလည်းဘူးတိတော်မျိုးပြည်သူ့လွတ်တော်ကိုစလီဟောင်းဦးအောင်ပေါင်းရွှေရဲ့နေအိမ်ရုံးအပါအဝင်ရခိုင်လူမျိုးတွေရဲ့နေအိမ်ပေါင်း50ကျော်လောက်ကိုမီရှိုခဲ့တယ်လို့မြို့ခံတွေကပြောကြပါတယ်။အခုလ15ရက်နေ့ကနေစေးမရှားဆရာဝန်များအသင်း MSF ရဲ့ယုံခန့်နဲ့ဆေးသွလောင်ယုံတွေအပါအဝင်အင်ဂျင်နီယာကျော်မီရှိုခံတာရတယ်လို့ MSF ကထုတ်ပြန်ထားပါတယ်။စစ်ဘေးရှောင်နေကြတဲ့အချိန်မှာအခုလိုနေအိမ်တွေမီရှိုဖျက်ဆီးခံရတဲ့အတွက်ကြောင့်အထူးစိတ်မကောင်းဖြစ်ရပြီးတော့တရားမျှတမှုကိုပြန်လိုချင်တယ်လို့လည်းဘူတိအောင်မြို့ခံစစ်ဘေးရှောင်အမျိုးသမီးတယောက်ကနရီစရာသတင်းဌာနကိုပြောပါရစေ။အရခတတော် EA ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အမ်မျိုးနယ်တောဟင်းတောင်ဗျူဟာနဲ့မောင်တော်မျိုးနယ်6မိုင်နေချာဆောက်စခန်းတွေမှာ EA လက်ထဲကြားရောက်လူနေပါအခြေအနေကိုရောက်ရှိနေတာကြောင့်စစ်ကောင်စီကလေရင်တွေအုံပြုပြီးအပြင်းထန်ခုခံကာကွယ်နေတယ်လို့ဒေသရင်းသတင်းရင်းမြစ်တွေစီကနေသိရပါရစေ။တကြံကာလကစတင်ပြီးတော့တောဟင်းတောင်ဗျူဟာကုန်းကို EA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုဟာပိုပြီးတော့ပြင်းထန်လာနေပြီးစစ်ကောင်စီကလည်းကြီးရေလေပူပေါင်းကအသေးအတန်ခုခံကာကွယ်နေတယ်လို့အမ်မျိုးခန့်တယောက်ကပြောပါရယ်တောဟင်းတောင်ဗျူဟာကုန်းတိုက်ပွဲအတွင်းမှာအမ်မာရှိနေတဲ့တပ်ရင်းတွေကလည်းအတွေးလိုက်ဒုံးကျည်တွေလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ကူမှုတွေရှိနေတယ်လို့သိရပါရယ်အရခတတော်အပါအဝင်မဟာမိတ်တပ်တွေကလည်းအမ်ပဒန်ကာလန်တလျှောက်ကိုပိတ်ဆို့ထားလိုက်ပြီးဖြစ်တဲ့အတွက်တောဟင်းတောင်ဗျူဟာကုန်းကိုသိမ်းပိုက်နိုင်ရင်အမ်မျိုးမှာရှိနေတဲ့အနောက်ပိုင်းတိုင်းစစ်ဌာနရှုပ်ဟာလည်းအလွေတကူပဲ AA လက်ထဲကိုကြားရောက်သွားနိုင်တဲ့အတွက်အခုလိုအသေးအတန်ခုခံကာကွယ်နေတာဖြစ်တယ်လို့အမ်မျိုးခန့်တယောက်ကပြောဆိုပါရယ်အလားတူပဲမောင်တော်ချောင်းမိုင်မှာလည်းဧပြီလ18ရက်နေ့မနက်ပိုင်းမှာအရခတတော်နဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေဖြစ်ပွားနေပြီးတော့လေးမိုင်နေချာဆောင်တပ်ဖွဲ့ခွဲနာခခနှစ်အနီးအနားမှာလည်းတိုက်ပွဲတွေနီးနီးကပ်ကပ်ဖြစ်ပွားလာတဲ့အတွက်ဂျက်ဖိုက်တာ၂စီးနဲ့လာရောက်ပုံချေချမှုတွေရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်ဧပြီလ18ရက်နေ့မနက်ပိုင်းမှာလေးမိုင်နေချာဆောင်တပ်ဖွဲ့ခွဲနာခခနှစ်ကိုအရခတတော်ကဒရုန်းနဲ့ဘုံခွနှလုံးကျေရှာပြီးတိုက်ခတ်ခဲ့တယ်လို့မြို့သူကြီးနာခခ9ကိုလည်းဒရုန်းနဲ့ဘုံနှလုံးကျေရှာပြီးတိုက်ခတ်ခဲ့တယ်လို့သိရပါတယ်ရှင်။ကြောက်ဖြူမြို့နယ်စနေမြို့ကိုဧပြီလ18ရက်နေ့နေ့လယ်တနာရီလောက်ကဇင်းရှောင်းမြစ်ပေါ်မှာရန်နာထားတဲ့စစ်ကောင်စီစစ်နေပြီးပေါ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အပြင်ဒရုန်းတွေနဲ့ပါပစ်ခတ်နေတာကြောင့်ဒေသခံရာနဲ့ရှိပြီးထွက်ပြေးတိမ်းရှောင်နေကြရပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့အခုလိုအကြောင်းမဲ့လက်နက်ကြီးတွေပစ်ခတ်နေတာကြောင့်စနေမျိုးပေါ်ရက်ကွက်တင်နဲ့အလေတွင်အုပ်စုတောင်မော်ကြီးရွာအုပ်စုနဲ့ကြောက်စေကြီးရွာတွေကဒေသခံတွေဟာဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရတာဖြစ်တယ်လို့စနေမျိုးတွေကအမျိုးသမီးတယောက်ကနရီစရာသတင်းဌာနကိုပြောပါရယ်။ဇင်းရှောင်းရှောင်းမှာရန်နာနေတဲ့နေပြည်ကနေလက်နက်ကြီးတွေနဲ့ပစ်တံဟာ71လုံးလောက်ရှိပြီးတော့နေအိမ်တွေမှာကျန်ရှိနေခဲ့တဲ့တက်ကြီးရွေအိုတွေနဲ့စောက်လျှောက်ဖို့ကျန်ရှိနေတဲ့မိသားစုဝင်တွေကိုစိုးရိမ်နေကြရတယ်လို့သူမကဆက်ပြောပါရယ်။စနေမျိုးနဲ့၃မိုင်နီးပါးကွာဝေးတဲ့နေရာမှာတောင်ကြီးမော်ရေတဲ့စခန်းရှိပြီးအဲ့ဒီစခန်းကနေလည်းလက်နက်ကြီးတွေနဲ့မကြာခဏပစ်ခတ်လေရှိတဲ့အတွက်ဒေသခံတွေစိုးရိမ်ပြီးအခုလိုဘေးလွတ်ရာနေရာတွေကိုထပ်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါရယ်။
ရခိုင်မှာဧပြီလ19ရက်နေ့နဲ့20ရက်နေ့တွေမှာမုတ်တုံကျုံမိုးရေရွာသွန်းပြီးမိုးထစ်ရှုံရွာသွန်းတာမိုးကြိုပြစ်တာမိုးတိကျွာနဲ့လေပြင်းတက်ခိုက်တာတွေရှိနိုင်တယ်လို့မိုးစလားကတတိပေးထားတဲ့အတွက်ကြောင့်စစ်ပီးရှောင်တွေနဲ့မိုးခါကြောင့်အမိုးအကာမိနေသူတွေဟာစိုးရိမ်မှုတွေရှိနေကြရပါတယ်။မိုးရွာသီမှာမိုးခိုဖို့အတွက်အမိုးအကာတွေလိုအပ်နေပြီးဒီနွေရာသီတစ်ခုလုံးမှာလည်းအမိုးအကာမရှိဘဲဟင်းလင်းပြင်ကြီးအောက်မှာဖြစ်တယ်လို့နေထိုင်လာကြရတာဖြစ်တယ်လို့ပုံနာကျုံမြို့နေကစစ်ပီးရှောင်အမျိုးသမီးတယောက်ကပြောပါတယ်။စစ်ပီးရှောင်တချို့ဟာစစ်ပီးရှောင်စခန်းတွေမှာတာမကနှိဆက်ရဆွေမျိုးအိမ်တွေဖုံးတော်ကြီးကျောင်းတွေပေးလို့ရနေရာတွေမှာတည်ထိုးပြီးနေထိုင်နေကြသူတွေလမ်းမေးဝေးရာတွေမှာအမိုးအကာမရှိနေထိုင်နေကြသူတချို့ဟာလည်းရှိနေတဲ့အတွက်ကြောင့်မိုးရာသီရောက်လာလို့ရှိရင်စားတော့နေထိုင်ရေးအခက်အခဲနဲ့ရင်ဆိုင်ရမယ့်အရေးကိုပူပင်နေကြရတယ်လို့ရခိုင်ကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်ရခိုင်တပြည်နယ်လုံးမှာဖြစ်ပွားနေတဲ့စစ်ရေးအခြေအနေတွေကြောင့်ရခိုင်မှာစစ်ပီးရှောင်ဥယေ3သိန်းကျော်အထိရှိလာနေတယ်လို့အရခတ်တော် AA ကထုတ်ပြန်ထားပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဝါပြင်းနေညင်းချမ်းရေးတိစားမှု35နှစ်မြောက်နေ့အခမ်းအနားကိုအရခတ်တက်တော် AA ခေါင်းဆောင်တွေတက်ရောက်ခဲ့ကြတယ်လို့ UWSA ပြောရေးဆိုခွင့်ရှိသူဦးညီရန်ကနရီစရာသတင်းဌာနကိုပြောပါတယ်။ ARG လက်နက်ကင်တပ်ဖွဲ့တစ်ခုဖြစ်တဲ့ဝါပြေသွေးစင်းညီညွတ်ရေးတက်မတော် UWSA ရဲ့35နှစ်မြောက်ညင်းချမ်းရေးပွဲတော်နေ့ကိုဧပြီလ18ရက်နေ့ကဌာနရှုပ်ပန်းဆိုင်မှာကျင်းပခဲ့တာပါ။ဘိုးရှုပ်ထွန်းမြတ်နိုင်တဲ့ဒုတိယစေဦးစီးရှုပ်ဒေါက်တာညိုထွန်းအောင်တို့တက်ရောက်ခဲ့ကြပြီးအဖွဲ့အစည်းတွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်လို့ဦးညီရန်ကပြောပါရယ်။ဒီဝါပြေနေညင်းချမ်းရေးတည်ဆောက်မှု35နှစ်မြောက်နေ့ကိုမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကလည်းဧပြီလ18ရက်နေ့မှာတဝန်လာရေးပေးပို့ခဲ့ကြပါရယ်။35နှစ်တာကာလအတွင်းဝါပြေနေဟာဘေးပြင်းတွင်စစ်မှားမှမပါဝင်ခဲ့ပေကြားနေသဘောထားကိုအမြဲထိန်းသိမ်းထားခဲ့ပြီးဝါတိုင်ရင်သားကောင်းဆောင်တွေရဲ့ကောင်းဆောင်မှုအောက်မှာဝါပြေတက်မတော်နဲ့အယက်သားတွေဟာတစည်းတစ်လုံးနဲ့စီလုံးညီညွတ်ကြပြီးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ကြိုးပမ်းအားထုတ်ခဲ့တယ်လို့သဝန်တော်မှာဖော်ပြထားပါတယ်။ယူကရိန်းနဲ့ဖြစ်ပွားနေတဲ့စစ်ပွဲတွေအထဲမှာရုရှားစစ်သားတိုက်ဆုံသူအရေအတွက်ဟာ9000ကိုကျော်လွန်သွားခဲ့ပြီဖြစ်တယ်လို့ဆိုပါတယ်။မော်စကိုကအသားကြီးဆက်လို့ခေါ်တဲ့စစ်နည်းဗျူဟာကိုတွန်းအားပေးဖော်ဆောင်ခဲ့တဲ့အတွက်ကြောင့်ရှေ့တန်းမှာဒုတိယနှစ်12လတာကာလအတွင်းတည်ဆုံသူအရေအတွက်ဟာပထမနှစ်ကာလထက်25ရာခိုင်နှုန်းနီးပါးပိုများလာတာဖြစ်ပါတယ်။သတင်းမီဒီယာတွေနဲ့စစ်တမ်းဝန်ထမ်းတွေဟာ2022ခုနှစ်ဖေဖော်ဝါရီလကတည်းကတည်ဆုံမှုစီရင်တွေကိုပြုစုခဲ့တာဖြစ်ပြီး BBC ရဲ့အဖွဲ့တွေဟာတရားဝင်သတင်းတွေ၊သတင်းစာတွေနဲ့ဆိုရှယ်မီဒီယာတွေပေါ်ကခိုင်မာတဲ့သတင်းအချက်အလက်တွေကိုစူးစီးထားတာဖြစ်တယ်လို့သိရပါတယ်။ရုရှားဘက်ကတော့တည်ဆုံတဲ့အချက်အလက်တွေအပေါ်မှာမဆက်ပေးဖို့အတွက်ညှင်းဆိုခဲ့တယ်လို့သိရပါတယ် BBC ကအခုထုတ်ပြန်ခဲ့တဲ့စုစုပေါင်းတည်ဆုံသူ 9,000 ကျော်ဟာ2022ခုနှစ်စက်တင်ဘာလမှာမော်စကိုကထုတ်ပြန်ခဲ့တဲ့အရေအတွက်ထက်ရှစ်ဆနီးပါးပိုများနေတာဖြစ်ပါတယ်ရှင်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမတို့နရိစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်ကြပါစေရှင်။